မြန်မာ National League ပြိုင်ပွဲဝင် Sky United FC အသင်းရဲ့2020ဘောလုံးရာသီအတွက် Sponsorship လက်မှတ်ရေးထိုးပွဲအခမ်းအနားကိုဇန်နဝါရီ16ရက်မှာပြုလုပ်ခဲ့ပါတယ်။မြန်မာနိုင်ငံသတင်းပညာရှင်များအစည်းအရုံးဥက္ကဋ္ဌဖြစ်တဲ့ဖိုးချစ်ပိုင်ဆိုင်တဲ့ Sky United FC ဟာဇော်ဂျီတိုင်းစေးထုတ်လို့ရေး Pro Sport Jersey တို့နဲ့လက်တွဲသွားဖို့သဘောတူလက်မှတ်ရေးထိုးခဲ့တာလည်းဖြစ်ပါတယ်။ဖိုးချစ်ဟာအသင်းပိုင်ရှင်ဖြစ်သလိုအသင်းရဲ့ကစားသမားတစ်ယောက်လည်းဖြစ်ပါတယ်။ကျွန်တော်ကပြည်စုံပြီးတော့လိုက်လုပ်တာမျိုးတွေမဟုတ်ဘူးခင်ဗျာကျွန်တော်အိမ်ကွင်းကိုပိုင်ဘောလုံးကွင်းတကွင်းသိလို့ချင်ဒါမှကျွန်တော်အသင်းရောတခြားလူငယ်တွေရောကလေးတွေရောအများကြီးလုပ်ပြီးလို့ရမယ်နေတာမျိုးဖြစ်မယ်ကျွန်တော်နိုင်ငံမှာလည်းဘောလုံးကွင်းဘောနော်အဆင့်မီတဲ့ဘောလုံးကွင်းနဲ့ရှာတော့ကျွန်တော်နိုင်တဲ့လောက်လုပ်မယ်ဆိုပြင်ဆင်တော့အခုစကြိုးစားနေပြီမကြခင်မှာကျွန်တော်ဒီဘောလုံးအိမ်ကြီးဟိုကျွန်တော်ကိုပိုင်ကွင်းနဲ့ပတ်သက်ပြီးတော့တသက်ဘိုးတဘွဲလုပ်ပြီးတော့ကျွေးဆောင်ပါအောင်လေဒီကတော့ကျွန်တော်စီမှာတွင်ရှားတာရေနော်ကျွန်တော်ကိုနိုင်ကအဲကိုပိုင်ခွင့်ရှိမှာပြီကျွန်တော်ဒီထက်ပို့ပြီးတော့ဘောလုံးတူးတက်အောင်လုပ်ရမယ်နေသားဆုံးပါအဲဒီ6လအတွင်းမှာတော့ကျွန်တော်ဒီဆောင်ရီလုပ်ငန်းစနိုင်မယ်လို့မျှော်လင့်ပါတယ်ကျွန်တော်ကလေ့ကျင့်မှုရေနော်ပြိုင်ပွဲကန်နိုင်ဖို့အရင်ကလုပ်ပါပါမယ်အဲ့ဒီကနေမှနောက်တစ်ဆင့်ကြာမှပြိသက်အင်အားနဲ့ပွဲကြီးစဉ်တွေပါလေကအင်မီနဲ့ထပ်ပြီးတင်ရမှာချက်ချင်းကြီးအဲ့ဒါကြီးတစ်ခုလုံးကြီးကိုပြီးမြောက်အောင်လုပ်နိုင်တော့တဲ့အင်အားကျွန်တော်မှမရှိဘူးပြီးခဲ့တဲ့ရာသီတုန်းကအဆင့်900ရယူနိုင်ခဲ့ပြီးအတိုးတက်ဆုံးအသင်းဖြစ်သတ်မှတ်ခံခဲ့ရတဲ့စကိုင်းယူနိုက်တက်အသင်းဟာအခုရာသီမှာနီးပြဆုပ်အပါအဝင်ပြည်တွင်းပြည်ပကစားသမားပြောင်းလဲမှုများစွာနဲ့ပြင်ဆင်မှုတွေလုပ်ထားပါတယ်။ပွဲစဉ်တစ်အဖြစ်ဆောက်သက်မြမအသင်းကိုအဝေးခွင်မှာတွားရောက်ရှင်ပြန်ရမှာ3-2နဲ့အနိုင်ရထားပြီးလာမယ့်ရက်ပိုင်းအတွင်းပွဲစဉ်နှစ်အနေနဲ့အင်အားကြီးရေဒနာပုံအသင်းနဲ့အဝေးခွင်မှာတွားရောက်ရှင်ပြန်ရဖို့ရှိနေပါတယ်။အဲဝဲကလာတဲ့အင်ဂျီကတော့ကိုယ် brand ဝစ်ပြီးတော့တခြား brand ဟိုတခြားအင်ဂျီကြောင့်တခြား brand တွေဝစ်တာမျိုးကိုတော့မဖြစ်စေချင်ဘူး။အဲ့အတွက်ကြောင့်ကိုတို့က training အင်ဂျီဟလာဒီ chain 8နောက်ပြီးတော့ trust နောက်ပြီးတော့အနည်းပြတွေဝစ်တဲ့အင်ဂျီပေါ့နော်။အဲ့လိုအင်ဂျီတွေကအစကိုတို့ကအကုန်လုံးဟို product line မှာရအောင်အစစ်မိအောင်ထုတ်ပေးရမယ်ထုတ်ပေးပြီးတော့အကူတို့ကသွားလာတာဒါဆိုရင်3မိနစ်မြောက်ဖြစ်ပါတော့အချိန်ကအကူတို့ဘက်မှာဟိုနည်းတယ်လုတ်ပေးရတဲ့အပိုင်းပေါ့ဒါပေမဲ့အကူညံသွန်းရှိသောတွေရတဲ့အချိန်ကမှအကောင်းဆုံးဖြစ်အောင်အတင်းတိုင်းကိုအတင်းတင်းချင်းနေတိုင်းကိုသေချာတကယ်ယူဆိုင်ပြီးတော့လုတ်ပေးခဲ့တယ်ပေါ့နော်ဒါတော့ဒီနေ့ကတော့ဒီအတင်းတင်းရဲ့ event တစ်ခုကိုဟိုလက်မှတ်ထိုးဖွဲအနေနဲ့ကိုယ်သွားဆောင်တော့လက်မှတ်ထိုးဖွဲအနေနဲ့ကိုစီစဉ်ဆောင်ရွက်ပါဝင်ခဲ့ရတယ်ဆိုတော့အရန်ကိုကိုယ်ယူဝမ်းသာပါ